မင်္ဂလာပါထွန်းထွန်းပါ power bank နဲ့ပတ်သက်တာလေးကိုရောင်းပြီးသွားမှာဖြစ်ပါတယ်ခင်ဗျာဒီ power bank ကလေးက12000ကျပ်ပါခင်ဗျာပိုလီမာ4ပြား4000 mAh အထိတွဲလို့ရပါတယ်ခင်ဗျာကျူစီလည်းပါပါတယ်ခင်ဗျာသူကပါတာက USB 2ပေါက် Type C တစ်ပေါက်ပြီးရင် micro တစ်ပေါက်ပါပါတယ်ခင်ဗျာဒါပေမဲ့သူ့ရဲ့အားနည်းချက်က display မပါဝင်ပါဘူးခင်ဗျာမီးလုံးလေးတွေတော့ပါတယ်ခင်ဗျာเนาะဒီဘက်မှာအားပြည့်လားမပြည့်လားဒီလိုမီးလုံးလေးတွေနဲ့ကြည့်လို့ရပါတယ်ခင်ဗျာเนาะနောက်ပြီးရင်ကျွန်တော်ရှိမှာဒီလို power bank ထိတ်ဆုပ်လေးလည်းရှိပါတယ်ဒါလေးက1000ပဲရှိတယ်ခင်ဗျအဲ့တော့ power bank က12000ဒီထိတ်ဆုပ်လေးလိုချင်တော့1000ပေါ့13000ပါခင်ဗျเนาะပိုလီမာပြားလည်းဝယ်လို့ရပါတယ်ပိုလီမာပြား JS 2025ဒိတ်ပါခင်ဗျเนาะရောင်းဈေးလေးက13000ကျပ်ပါခင်ဗျတပြားဈေးဆိုရင်ပေါ့เนาะအသက်တွေပါပဲခင်ဗျတကယ်လို့လီသီယမ်ရှလုံးစံpower bank အင်ကုန်လေးတွေဝယ်ခြင်းလည်းရပါတယ်ဒီကောင်လေးကအရန်လွယ်သွားပြီဗျာဘာလို့လဲဆိုတော့သူက separate နဲ့ပဲเนาะဒါပေမဲ့တခဲကြီးကိုပြောင်းမြန်သွားထည့်လို့မရဘူးခင်ဗျပြောင်းမြန်သွားထည့်ရင်ကက်ပြတ်တယ်เนาะဒီလို sticker လေးတွေကကုန်သွားဒီမှာအယုတ်လေးနဲ့ထည့်ရင်လည်းသူလည်းလှတော့လှတယ်ခင်ဗျာเนาะကျွန်တော်မှာတော့လောလောဆယ်26 E တွေပဲထည့်ထားပါတယ်သူကအရေးပေါ်ညဘက်ကျရင်သုံးဖို့ဒီလိုမီးလေးတွေတော့ပါတယ်ခင်ဗျကျွန်တော်မီးလေးဖွင့်ပြမယ်ပေါ့เนาะဒါလေးက2800ကျပ်ပါခင်ဗျာ USB 2ပေါက်ပါမယ်အားသွင်းတာကတိုက်စီနဲ့သွင်းလို့ရမယ်မိုက်ခရိုနဲ့သွင်းလို့ရမယ် power button လေးတစ်ခုပါမယ်ခင်ဗျာเนาะဒါလေးလာပြပေးရပါအဲ့တော့ကျွန်တော်ရှီယာပါပစ္စည်းပဲဝယ်အိမ်ရောက်ဝယ်ချေရပါတယ်ပတ်စံလည်းကြိုလွှဲစရာမလိုပါဘူးခင်ဗျာเนาะ delivery မရောက်တဲ့မြို့တွေဆိုရင်เนาะပတ်စံကြိုလွှဲပေးရမှာဖြစ်ပါတယ်ခင်ဗျာโอเคဗျာဒါလေးလာပြောပြတာပါအားလုံးကိုကျေးဇူးတင်ပါတယ်